Hello ဒီနေ့ကျွန်တော်ပြောပြပေးပါကိုယ့်ရဲ့ဖုန်းထဲရပါတော့ဖြတ်ပြီးစားပုံတွေကိုဘယ်လိုပြန်ယူရမလဲဆိုတော့ကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ပထမတစ်ချက်ကျွန်တော်ဒီဟိုတဲ့ Play Store ကိုတစ်ချက်ဝင်ကျွန်တော် iRecover ဆိုပြီးရရှာလိုက်နော် iRecover ဒီမှာပေါ့နော် File Recovery Photo Recovery ဆိုပြီးဒီ file လေးတောင်းပါနော်တောင်းပြီးတော့ရင်ကျွန်တော်တို့ဒါတောင်းပြီးသားမို့လို့ဒီမှာတန်းပြလိုက်မယ်နော်ဒီတစ်ချက်ဝင်ပြီးတော့ကျွန်တော်တို့ကကျွန်တော်လေးတစ်ချက်ဆောင်ပါနော်ဒီကိုလည်းညနေပြီးတော့ recovery ရဲ့ video ယူမှာလားပုံယူမှာလားတခြား file တွေယူမှာလားကိုချိန်တိုင်းယူလို့ရတယ်ကျွန်တော်တို့ဒီပုံယူမှာဖြစ်တဲ့အတွက် recover photo နှိပ်ပြီးတော့ scan ကိုနှိပ်လိုက်ပါအဲ့မှာ scan နေဆိုရင်တော့ဖတ်နေပြီဟိုဒီကိုယ့်ရဲ့ဒီဖြတ်လိုက်တဲ့ပုံတွေအကုန်လုံးပေါ့နော်အကုန်လုံးသူရှာနေပေါ့နော်ရှာနေတော့ဒီမှာသူကဒီအောက်လေးမှာတက်လာလိမ့်မယ်ဒီမှာတက်လာပြီနော်ကိုယ့်ရဲ့တာပုံတွေကိုဖြတ်လိုက်တဲ့ပုံတွေဘယ်လောက်ရှိလဲဆိုတော့သူပေါ်လာရှာပြီးတော့ဆိုရင်ကျွန်တော်တို့ okay တော့နေလိုက်နေပြီးဥမာကျွန်တော်တို့ကကင်မရာတွေကဖြတ်ပြီးသားပုံတွေကိုလိုချင်တယ်ဆိုရင်ဒီကင်မရာဆိုတဲ့ဒီဘက်ကမြားလေးကိုထောင်းလိုက်ပေါ့နော်ထောက်ပြီးတော့ရင်ကျွန်တော်တို့ကိုလိုချင်တဲ့ဟာကိုဆက်လက်မှတ်ပြီးရင်ကျွန်တော်တို့ကဥမာကျွန်တော်ဒီ9ခုလိုချင်တယ်ပေါ့နော်ဒီ9ခုလိုချင်ကျွန်တော်ဒီမှာဒီ9ခုမကောက်ဘူးပေါ့နော်ဒီကောင်လေးလိုချင်တယ်ဆိုရင်ဒီအောက်မှာကင်မရာရှိသေးတယ်အဲ့ဒီထဲမှာကျွန်တော်ကဒီအလေးကိုယူချင်တာဖြစ်တဲ့အတွက်ဒါတွေကိုကျွန်တော်လိုချင်တဲ့ဟာတွေကိုအမှတ်ချလိုက်တယ်ပြီးရင်ကျွန်တော်ဒီ recover ဆိုတာကိုနှိပ်လိုက်မယ်ဒါဆိုရင်ဒီကောင်လေးပြအောင်ဆောင်းလိုက်ဒါလေးပြပြီးဆိုရင်ကျွန်တော်တို့ဖုန်းထဲကိုရောက်သွားပြီပေါ့နော်ကြည့်ချင်ဒီမှာ view ဆိုနေကြည့်မကြည့်ချင်ကိုနေညွှန်နေပေါ့နော်ကြည့်မယ်ဆိုရင်ဒီမှာသွားကြည့်လိုက်အကြောင်းညာလေးတက်တဲ့ရတော့ခဏလေးစောင့်ပြရမယ်ပေါ့နော် But there's a super easy way to get those special moments back. This app is a total lifesaver, whether you're a casual snapper or a Okay ဒါဆိုရင်ဒီမှာတိုင်းပေါ်လာပြီခုနကကျွန်တော် recovery ဆွဲထားတဲ့အားပေါ့နော်ဒါပဲနော်